สวัสดีครับเตียงยาวมีกล่าวว่าจะเราจะตามผิดไปทีนี้รีวิวเลยมาจะท้ายสัก5 นาทีแต่จะต้องนี่จะวิดีโอเลยว่าจะทีนี้ไม่เอาวิดีโอมาผิดไปอันนี้จะเราวิดีโอเลยสาระจะยาวဟုတ်ပါပြီပထမဦးဆုံးပြောကြမယ့်စလုံးကကျွန်တော်တို့ဒီခဏလောက်စောက်ပေးပါဘောနော်ကိုကအလုံးလုံးနေတယ်ကျွန်တော်ဘယ်လိုနေရာနေမှာကျွန်တော်သုံးလို့ရတယ်ဆိုတာကိုကအလုံးလုံးနေတယ်ပေါ့နော်အလုံးနဲ့ကိုချားပြပါကိုကိုပြောမယ်တခုလာခိုင်းမှာကိုကမအားရီကိုကတစ်ချက်လောက်စောက်ခိုင်းတယ်ဆိုရင်ပြောလို့ရတာကကျွန်တော်ခေါ်ဝေလာစခုဆိုတာအချိန်ခဏလောက်ပေးပါဘောနော်ကိုကအလုံးလုံးနေတယ်တရားတခြားတရားကိုပြောလာပြီးတော့ခိုင်းရဆိုကိုကမအားရီကိုခဏလောက်စောက်ပါလို့ကိုပြောချင်တယ်ဆိုရင်ခေါ်ဝေလာစခုนะครับผมเนาะเรามีอังกฤษสินค้าเยอะจังเลยครับเนาะขอเวลาสักครู่นะครับขอเวลาสักครู่นะครับอย่าตรงยาวเนาะနောက်တစ်ခုကကြာတော့ကျွန်တော်ဘာဖြစ်လို့နောက်ကျတာလဲပေါ့နော်ဘာဖြစ်လို့နောက်ကျတာလဲကိုကျွန်တော်ထိုင်းလို့ပြောလို့ရတာကทำไมคุณมาสายဒါကိုရဲ့ဝနာကိုပြောမယ်ပေါ့နော်ဟိုလုံးနောက်ကျသွားလို့ทำไมคุณมาสายဆိုတာဘာဖြစ်လို့နောက်ကျတာလဲပေါ့ကိုကဥပမာဆိုရင်ထားနောက်ကျလို့ကိုကထားနောက်ကျလို့ဆိုထားနောက်ကျလို့ဆိုအလုံးလာနောက်ကျတယ်ဆိုရင်ภูมิตื่นสายครับภูมิตื่นสายဆိုတာထားနောက်ကျတယ်ပေါ့နော်ထားနောက်ကျလို့အလုံးလာနောက်ကျတယ်ပေါ့အဲ့လိုဆိုရင်ภูมิตื่นสายครับภูมิตื่นสายครับပြောရပါတယ်အလုံးလာတာနောက်ကျတယ်ပေါ့နော်ကိုကအလုံးလာတာနောက်ကျတဲ့ဆိုတော့တောင်းမှမှာရပေါ့နော်အလုံးလာတာနောက်ကျတဲ့ဆိုတောင်းမှမှာရဆိုရင်ထိုင်းလို့ပြောရတာကခေါ်โทษที่ฉันมาสายขอโทษที่ฉันมาสายဆိုတာအလုံးလာနောက်ကျတဲ့တောင်းမှမှာပေါ့ဒါကကိုယ့်ရဲ့ဝနာကိုပြောလို့ရတာပေါ့နော်ခေါ်โทษที่ฉันมาสายအဲ့လိုသုံးရပါတယ်ကျွန်တော်တို့ကကျတော့နေ့လည်ခင်းရောက်ပြီးကျွန်တော်ဗိုက်စားတယ်ဆိုရင်ကိုယ့်ရဲ့ဝနာကိုပြောလို့ရတာနေ့လည်ခင်းရောက်ပြီပေါ့နော်နေ့လည်ခင်းရောက်ပြီကျွန်တော်ကိုကဗိုက်စားရပေါ့နော်ဗိုက်စားတယ်ကျွန်တော်တို့ဒါကြအားလုံးသိမှထင်ပါတယ်ကျွန်တော်ဗိုက်စားတယ်ဆိုထိုင်းလို့ပြောမယ်ဆိုရင်ฉันหิวဆိုတာကျွန်တော်ဗိုက်စားတာကိုပြောတာဖြစ်ပါတယ်နောက်တစ်ခုကကျတော့ကိုအလုတ်အားတဲ့ရက်မှာပေါ့နော်ကိုကဒီအိမ်မှာပဲနေဖို့ဆုံးဖြတ်ထားရပေါ့နော်အိမ်မှာပဲနေဖို့ဆုံးဖြတ်ထားရဆိုကိုထိုင်းလို့ပြောလို့ရတာကฉันวางแผนที่จะอยู่บ้านวางแผนဆိုတာကျွန်တော်ဆုံးဖြတ်ချတာပေါ့နော်ฉันวางแผนที่จะอยู่บ้านဆိုတာဒီနေ့ငါအိမ်မှာပဲနေဖို့ဆုံးဖြတ်ထားရပေါ့နော်ฉันวางแผนที่จะอยู่บ้านဆိုတာငါအိမ်မှာပဲနေဖို့ဆုံးဖြတ်ထားရပေါ့နော်အဲ့လိုတော့သုံးရပါတယ်နောက်တစ်ခုကကျတော့မနှက်ပြန်အားလာပေါ့ကိုရဲ့တကယ်ကြီးကကိုပြောငါဒီနေ့အိမ်မှာပဲနေမယ်ဆိုတော့ငါမနှက်ပြန်အားလာထပ်မိတာပေါ့နော်พรุ่งนี้ว่างไหมမနှက်ပြန်အားလာပေါ့နော်မနှက်ပြန်အားလာဆိုရင်ပြောရတာพรุ่งนี้ว่างไหมဆိုတာကမနှက်ပြန်အားလာလို့ပြောတာဖြစ်ပါတယ်နောက်တစ်ခုကကျတော့ငါတို့အချိန်ပြောင်းလို့ရလားပေါ့နော်အချိန်ပြောင်းလို့ရလားဆိုရင်ကျွန်တော်တို့ဘယ်လိုနေရာပြောတော့ဥပမာစီကိုရဲ့အချိန်တစ်ခုသတ်မှတ်ထားတယ်ပေါ့နော်အဲ့ဒီအချိန်ကိုရက်ရွှေ့ပြီးတော့ပြောင်းချင်တယ်ပေါ့နော်အဲ့လိုပြောင်းချင်တယ်ဆိုရင်ကျွန်တော်ထိုင်းလို့ပြောလို့ရတာကเราสามารถที่จะเปลี่ยนเวลาได้ไหมဆိုတာတို့အချိန်ပြောင်းလို့ရလားပေါ့ဥပမာကိုကတခုခုလုံးဝဆုံးဖြတ်ထားတယ်ဒါပေမဲ့ကိုကအကြောင်းမျိုးကြောင့်ကိုကအချိန်ကိုရွှေ့ချင်တယ်ပေါ့အဲ့မျိုးဆိုရင်เราสามารถที่จะเปลี่ยนเวลาได้ไหมတို့အချိန်ပြောင်းနိုင်တာပေါ့နော်အချိန်ပြောင်းလို့ရလားလို့ကျွန်တော်ပြောလို့ရပါတယ်ဒါကြတော့လွယ်ပါတယ်ကျွန်တော်ဒီနေ့အားလာပေါ့နော်ဒီနေ့အားလာဆိုရင်ကျွန်တော်တို့วันนี้คนว่างไหมလို့ကျွန်တော်ပြောရပါတယ်ဟုတ်ပါပြီဒီနေ့သင်ခန်းစာလေးကတော့သင်ကြီးတို့ခိုင်းစာခိုင်းငါးလေးလာခြင်းတဲ့သူတွေတော့ကျွန်တော်စကလုံးတစ်လေးတွေကျွန်တော်ဘူးသားရလိမ့်မယ်လို့ပြောလင်းပါတယ်အဲ့ဒါဆိုရင်နောက်ထပ်ဗီဒီယိုဒီမှာဆက်ပြီးတော့လေ့လာကြရအောင်ဒီနေ့ဒီဗီဒီယိုကိုကြည့်ရှုပေးတာအားလုံးကိုကျေးဇူးပါတယ်ခင်ဗျာ